ိုင်းဆရာတတ်တဲ့ရေမျောကန်းတင်စာဖတ်သူဇော်လင်းဦးတတ်တီကြုံခဲ့ရတဲ့အဖြစ်အပျက်တွေအများကြီးတကတခုပေါ့ဗျာတတ်တီတို့ရွာထဏောင်းကုန်းမှာဖြစ်တာလည်းမဟုတ်ဘူးဗျာတတ်တီတို့ရွာနာကဗန်ဝေးကုန်းတို့ငွေရင်းကုန်းတို့မီးတောင်ကုန်းတို့မှာဖြစ်တာလည်းမဟုတ်ဘူးပို့ပါရုံကြောင်းဆရာတော်ဦးကူနာနဲ့အလူတခုကိုလိုက်သွားရင်းနဲ့ကြုံခဲ့ရတာပါဧရာဝီမြကန်းနှစ်ဖူးပေါ်ကရွာလေးတူရပါဗျာ။ဆရာတော်အလူပင့်တာဗျာ။အလူမှာဆရာတော်ကအလူတရားဟောရမှာ။တတိလိုက်ခဲ့။ဘဟုတုတရတာပေါ့ဆိုလို့ကျောက်ကဆရာတော်နဲ့လိုက်ခဲ့တာ။ရွာနာမည်ကစီတော်ကုန်းနဲ့တော်တော်တာယာတဲ့ရွာလေးဗျာ။အင်ဂျင်9လောက်ရှိတယ်ဆိုပဲ။အလူကလည်းတော်တော်ကိုကြီးရပါဗျာ။အနီးနားရွာတွေရပါလာကြတာဗျာ။ဝူပြဲတဲ့ဤတွေနဲ့ထမင်းချက်ကြတာလက်ကူမလဲပါဘူးဗျာထမင်းကျွေးဟူကြီးကလည်းအရှိကြီးကိုထိုးထားရတာဗျာတခါကျွေးရင်လူတရာကျော်တော့ဆန့်တာဝတ်တဏီချက်ကလည်းကောင်းပါဗျာတည်သည်ပေါက်စိတ်တို့ကလည်းအစဉ်ပြပြလေးဗျာဆန်နှမျိုးဟင်းညုံကလည်းကောင်းမယုတ်သီးကျော်ကလည်းကောင်းခလေးလူကြီးအကုန်လုံးတဝါကြီးကိုစားကြတာမျိုးကျောက်တို့အညာအလူတွေကအဲ့ဒါမျိုးတိတ်ချစ်ဖို့ကောင်းတာဗျာကျွေးရဲ့လူတွေကလည်းစည်တနာအပြည့်နဲ့ကျွေးရစားတဲ့သူတွေကလည်းအဝစားကြတာပြုဟန်ဆောင်ပန်းဆောင်တွေကျုပ်တို့လုံလည်းမလုပ်တတ်ပါဘူးဗျာကျုပ်ကဆရာတော်ကြီးတွေအနာမှာဗျာဆရာတော်တွေစကားပြောကြတရားဆွေးနွေးကြလုပ်နေတာကိုမလန့်မကန့်ကနားထောင်နေတာအဲကျုပ်တို့ပဲလူကြီး9ယောက်လည်းရှိတယ်ဗျာအလှလုပ်တဲ့ပုံညာဝိတ္တနာအကြောင်းကြီးရရှင်းကောင်းလက်ရအကြောင်းကြီးဗျာအတုပ်ကောင်းတဲ့ဘီသူကလက်ရတွေနဲ့စောက်ထားတာနှစ်ထပ်ကြောင်းကြီးပေါ့ဗျာကျောင်းဝန်းကြီးကလည်းအကျေးကြီးပဲဒီဝင်းကြီးထဲမှာချက်ကြပြုတ်ကြကျွေးမွေးကြပါဗျာရေစုလဲလှုပ်ပေါ်တာဗျအလူမလုတ်ခင်ကလေးကဂျွာရီကလူတွေကရေစီလဲတွေနဲ့တိုက်ပြီးတော့အုတ်ကန်ကြီးထဲမှာဖြည့်ထားပေးတာထင်းဆိုလဲအားလုံးကဝိုင်းပြီးတော့တိုက်ပြီးကြတာဗျကုသူပါဝင်တဲ့သဘောပေါ့ဗျာဆရာတော်ဆရာတော်ဆရာတော်ကြီးတွေတရင်တုံးနေတဲ့ကျောင်းကြီးအပေါ်တက်ကိုလူတယောက်တုတ်သီးတုတ်ပြနဲ့တက်လာတယ်ဗျပစိုးကလည်းဒူးကောင်းတော့ဝှက်ထားတာဟဲ့ငကောင်းဘာဖြစ်တာတော့စီတော်ကုန်းဆရာတော်ကြီးကရောက်လာတဲ့ငကောင်းဆိုတဲ့သူကိုမီးလိုက်တယ်ဗျဟိုလူကဆရာတော်ကိုခက်တုတ်တုတ်ဝှက်ဖြစ်ပြီးရှောက်တယ်ဗျဆရာတော်ဖေဟာဟိုအိမ်ကြီးထဲမှာတော့ဗျောင်းဆန်နေပြီဖေခုံနေလဲကြတဲ့အတန်တွေရောပကံနေကွဲကြတဲ့အတန်တွေရောတကားတွေစောင်းပိတ်လိုက်တဲ့အတန်တွေရောဝုံတိုင်းကျဲနေတာပဲဖေတပည့်တော်အိမ်ကြီးထဲကိုချောင်းကြည့်တော့လေအထဲမှာဘာမှဖြစ်တာမတွေ့ရဘူးအတန်တွေသာထွက်နေတာဗျစီရုံဆရာတော်ကငကောင်းပြောတာကိုတိတိကျကျနားထောင်ပြီးတော့ဒီမှာအလူတန်းလုံနေတာကို तू သိလို့ရှိမှာပေါ့စားကျင်တောက်ချင်တယ်ထင်တယ်ဒီလိုလို့ငကောင်းငပြောဘက်နဲ့ထမင်းနေဟင်းနေစောင်းအောင်ထဲ့ပြီးတော့ထုတ်သွားလိုက်အိမ်ထဲကိုမဝင်နဲ့နော်ဝိုင်းနေရတနေရာမှာကြွေးကြားလာငကောင်းတင်းမဖျားမင်းမဆက်ကလည်းပြောဒီအိမ်ထဲကတရေကြီးဗျာဆရာတော်မြတ်တာနဲ့ကြွေးမွေးတဲ့ထမင်းဟင်းတွေကိုစားတော့ပါဗျာလို့ပြောပြီးတော့ထားပစ်ခဲ့စောင့်ကြည့်မနေနဲ့ကြားလာငါကောင်တင်မဖျားကဲဒါဆိုလဲတွားကြည့်လိုက်ပြီးတော့ငါကောင်ဆိုတဲ့လူကဆရာတော်တွေကိုကတော့ပြီးတော့ထသွားတယ်ဗျကျုပ်တို့ထဏောင်းကုန်းဆရာတော်ရောအနီးနားရွာတွေကကြွလာတဲ့ဆရာတော်တွေရောတတုတ်စိတ်ဝင်စားသွားကြတဲ့ပုံပဲဗျဘလူဖြစ်တာတော့ကိုတော်ရဲ့တရေကိုထမင်းတွားကြည့်ခိုင်းတာလားအဲနောက်တော့ဆီရုံကုန်းရွာတောင်ဘက်ကကိုကူခွာရွာကဆရာတော်ကဖွင့်မိလိုက်တယ်ဗျဒီတော့မှစီရုံကုန်းဆရာတော်ကပြောပြတယ်ဟုတ်တယ်ကိုတော်ကြီးအဲ့ဒီအိမ်ထဲမှာတရေတကောင်ရှိတယ်ဗျဟဲ့ဘလို့ဖြစ်တာတော့နေနဲ့မထုတ်ကြဘူးလားအာကျုပ်တို့ထဏောင်းကုန်းဆရာတော်ကလည်းဝင်ပြီးတော့မေးရဗျနေမှာပြီလားဗျနေနေတာကိုနှစ်နဲ့ချီးနေပြီအဲ့ဒီအိမ်ဆောက်တဲ့တကားကြီးတော့မနေ့ကပဲဆုံးသွားရှာပြီသူ့အိမ်ကြီးကလည်းသူ့စိတ်တိုင်းကြောက်ဆောက်ထားတာအိမ်လုံးကျွန်းတွေကြီးပဲဗျအဲ့အိမ်ကြီးပြီးကြတဲ့ကလူတက်နေနိုင်တာခြောက်လိုက်တဲ့တရေဆိုတာဝုံတိုင်းကျဲနေရပါဗျာ။အိုးဖြစ်မှဖြစ်ရလိမ့်ဗျာ။အင်းရှင်ကအခုတက်တိတက်နေနိုင်ဦးလား။ဟုတ်ပါကိုရောကြီး။ဒီဆောက်ပြီးရအောင်9နှစ်ရှိပြီဗျ။ဒီတကာကြီးကဒီရွာမှာနောက်တင်ရှိသေးတယ်။အဲ့ဒီဝါကြီးကိုသဘောကျလို့ဝယ်ပြီးတော့တက်တက်ကိုအိမ်ဆောက်တာ။အိမ်ပြီးတော့ပြောင်းကုန်မပြောင်းနိုင်ဘူး။အဲသူလည်းမနေ့ကဆုံးသွားပါပြီ။အသက်80လောက်မှဆုံးတာ။ဒါဘလူဖြစ်တာလဲကိုရော
တီးပင်ကုန်းဆရာတော်ကလည်းအံ့ဩပြီးတော့မင်းနေဗျ။ဟာဘလို့ဖြစ်တယ်ဆိုတာဘသူမှမသိကြပါဘူးဗျာ။တကယ်လို့အိမ်ဆောက်တဲ့တစ်ထဲမှာတီးချောက်ဝါးချောင်းများပါလာရင်လဲကျုပ်တို့ဆရာတော်သမားတော်တွေကရွတ်ကြဖတ်ကြလှုပ်ပြီးတာနဲ့တည်းပျောက်ကဲလာမယ်မို့လား။အိမ်ကနဲတဲ့အိမ်ကြီးမဟုတ်ဘူးဗျ။ဆင်ဝင်တစ်ခုထုတ်ပြီးတော့ဆောက်တာ။အရှိလီကအနောက်လီကနဲ့ဗျ။ကျုံးနိုင်ကြီးတွေကိုသူ့ခင်ဗျာနှိမ့်နေချပြီးတော့စုရတာ။အိမ်လဲပြီးတော့အိမ်မော်ကူးတက်မရတာ။ကျုပ်တို့လည်းတွားပြီးတော့ရွတ်ဖတ်ပြီးလည်းမရပါဘူးဗျ။ရုပ်ဖတ်နေတော့မှာ우အပေါ်ထက်ကအတန်ကြီးကြားနေရတာဗျ။ဘာတန်နေတော့ကိုရောရဲ့။ဟာစပွဲကုန်နေလဲကြတဲ့အတန်နေရောပကန်းနေအထက်လိုက်ကြခွဲတဲ့အတန်နေရောဖန်ပလင်းနေကိုပောက်ခွဲတဲ့အတန်နေရောစုံနေရပါပဲဗျ။အဲ့ဒီအပေါ်ပြည့်တက်ပြီးတော့ကျင်ဘာမှမရှိဘူးဗျ။ဘာမှလည်းလဲနေတာကွဲနေတာမရှိဘူး။ဟာတော်တော်ထူးခြားမှလားကိုရောရဲ့။ကျုံနဲ့အဖိုးကြီး၄-၅ယောက်ကဆရာတော်တွေပြောဆိုနေကြတာကိုအံ့ဩပြီးတော့နားထောင်နေရတာပေါ့ဗျ။စီအရီဘာရီနဲ့ရောလုံးကြည့်သေးလားဗျာတီးပင်ကုန်းကိုတော်ကြီးကရှောက်ပြန်ဟောဗျာဟာလှုပ်တာပေါ့ဗျာအဲ့ဒီတကကြီးမဆုံးခင်ဆိုရင်ဆရာပဲစုံစမ်းနေတာတရင်ကြတာနဲ့တွားပင်တာပဲဗျာငွေရလဲရှိနေတော့ဘလောက်ကုန်ကုန်ဆိုပြီးတော့လှုပ်တာပဲဆရာဆိုင်လဲလက်လျှော့သွားတာကြီးပါပဲဗျာဒါဆိုရင်ကိုတော်ပြောတဲ့အိမ်ကဆရာမနိုင်နှစ်ဆောင်ပြိုင်းဆိုတာလို့ဖြစ်နေတာပေါ့ဗျာကျုပ်တို့ရွာဆရာတော်ကပြုံးပြီးတော့ပြောလိုက်တယ်။စီတော်ကုန်းဆရာတော်ကလည်းတိတ်ဟုတ်တော့ဦးကုနာရဲ့တကယ့်ကိုဆရာမနိုင်နှစ်ဆောင်ပြန်အိမ်ကြီးဗျ။ကျုပ်ဆရာတော်ကကျုပ်ကိုတစ်ချက်လှမ်းကြည့်တယ်။ပြီးတော့စီတော်ကုန်းဆရာတော်ကိုလျှောက်တယ်ဗျ။ကိုရောဟောဒီလူငယ်ကမောင်တာတေးလို့ခေါ်တယ်။ဒီတငယ်ကငယ်သားငယ်တာအတွေ့အကြုံကတတော်ကိုဆုံတာဗျ။ဆရာသမားအမျိုးမျိုးနဲ့လိုက်ပြီးတော့လိလာဆုံဆန်းမှုတယ်။သူ့မှာအတွေ့အကြုံတော်တော်ရှိနေပြီပြီးတော့တပည့်တော်ရဲ့အကြောင်းကိုအလွန်အစွမ်းထက်တဲ့ရှမ်းဆရာကြီးတယောက်ရောက်လာပြီးတော့တာတင်နဲ့အတူအလုပ်တစ်ခုသွားလုပ်ပူတယ်အောင်လဲအောင်မြင်သွားတယ်ဖေ။နောက်တစ်ခုကတာတင်မှာအဲ့ဒီဆရာပြီးသွားတဲ့မြက်ကွင်းစီးဆိုတာရှိတယ်သူသွားလျာအမြဲယူတတ်ပါတယ်အခုတော့ပါတယ်မှုလားတာတင်စကားပြောရင်ထဏောင်းကုန်းဆရာတော်ကကျုပ်ကိုလှဲ့မင်းရောဗျာတင်မပါလာတယ်ဖေ။အေးအဲ့ဒီစီကိုတွေးပြီးတော့မျက်စီကိုကွင်းလိုက်ရင်နာနာဘဝတွေကိုမြင်ရတယ်ဗျာ။ဟာဟုတ်လား။ဆရာတော်ရီရောအဖိုးကြီးတွေပါတန်းအတော်ဖြစ်ကုန်ကြတာပေါ့ဗျာ။ကျုပ်ကိုမျက်လုံးတွေအများကြီးကတပြိုင်တည်းဝိုင်းကြည့်ကြတာပေါ့ဗျာ။ကျုပ်ဖြင့်အနီးကခတ်လိုက်တာဗျာ။မပြောပါနဲ့တော့။နှုတ်ဦးကနာရဲ့ဒီတငယ်ကအဲ့လိုမြင်တော့ဖြောက်ပြစ်လို့ရသေးလား။စီတော်ကုန်းဆရာတော်ကအလန့်တကြအမူရနဲ့မိတာဗျဟာရတယ်ကိုတော့ရတယ်သူ့ကိုဖြက်စီးပါပေးခဲ့တာဩဒီလိုလားဒါဆိုဟန်ကြတာပေါ့ဗျာကဲမောင်တာတွေဒါဆိုရင်မင်းအဲ့အိမ်ကြီးကိုဝင်ပြီးတော့ကြည့်ရပါမလားတင်မကြည့်ရပါလေဗျာဖုန်းပြောတာဒီတိုင်းမဟုတ်ဘူးလေမင်းရဲ့စင်းနဲ့မျက်ကွင်းကိုကွင်းပြီးတော့ပြောတာစီတော်ကုန်းဆရာတော်ကကျုပ်ကိုတည်တည်ကြာကြာကြည့်ပြီးတော့မိရဗျာကျုပ်ကိုသွားရပါမလားဆိုပြီးတော့အကဲကတ်တာလဲပါတာပေါ့ဗျာတင်မဗျာတပည့်တော်သွားရပါတယ်ဟာအတော်တက်တီကောင်းတဲ့တငယ်ပဲဖုန်းကြီးကဘာဖြစ်လို့ဒီလိုမေးရတာလဲဆိုတော့မောင်တာတီနဲ့အဖို့ထည့်ပေးလို့ကတော့ဒီရွာလူတွေအိမ်ထဲဝင်ဖို့မပြောနဲ့ဝိုင်းနေတော့ဝင်ကြည့်ရဲကြဦးကွခုနကလာသွားတဲ့ငကောင်းတယောက်ပဲဝိုင်းနေဝင်ရတာဆစောကဖုန်းကြီးဝိုင်းနေမှာပဲကြွေးအိမ်နဲ့မဝင်နဲ့ဆိုတာဒီကောင်ကိုတက်တက်ပြောတာသူတို့တွေတရားမှမဝင်ရမ်းမသိလို့တမင်ပြောလိုက်တာကွစီတော်ကုန်းဆရာတော်ကပြုံးပြီးတော့ပြောတယ်ဗျကျန်တဲ့ဆရာတော်တွေကလည်းပြုံးကြတာပေါ့ဗျကဲဒါဆိုရင်မောင်တာတီတကယ်ဝင်ကြည့်မလားတမတပည့်တော်ဒီညဝင်ကြည့်ပေးပါမယ်ဖေဟေးဒီညဟုတ်လားညဘက်ကြီးဖြစ်ပါမလားကွညဆိုရင်တော့ကျုပ်တို့ရွာသားတွေကအဲ့ဒီအိမ်ရှိကိုတယောက်တည်းတောင်းဝင်းနေတူတယောက်မှမရှိဟာမောင်တာတွေရောဖြစ်ပါမလားဒီလိုလို့ပေါ်ကိုရဲ့ညရောက်တော့တာတီနဲ့ကိုရောနဲ့တွားကြတာပေါ့ဒီတည်းရဲ့ကကိုရောကျွေးမွေးစောင့်ရှောက်ထားတာပဲဟာကိုရောတော့ဘာမှလုပ်မှာမဟုတ်ပါဘူးကိုကိုခွာဆရာတော်ကပြောလိုက်တော့စီတော်ကုန်းဆရာတော်ကဟာကိုရောမလုပ်နဲ့မလုပ်နဲ့ကျုပ်ကဖုန်းကြီးဆိုပေမဲ့တကယ်တော့အားကြီးကြောက်တာဗျကိုရောကကိုရောမောင်တာတွေနဲ့လိုက်ချင်လိုက်သွားအဲ့လိုပြောလိုက်တော့ဆရာတော်ရီရော
ကျုပ်တို့ရည်လိုက်ကြရတာဗျာခဏနေတော့စီရကုန်းဆရာတော်ကသူ့ရှေ့မှာချထားတဲ့ခေါင်းလောင်းလေးကိုကင်ပြီးတော့လှုပ်လိုက်တယ်ဗျကလင်ကလင်းဆိုတဲ့အတန်းအားလည်းမြည်ရောအခန်းထဲကဥပစင်တစ်ပါးပြေးထွက်လာတယ်ဆရာတော်ကိုဝှေ့ဖြေတယ်ဥဒုမနတောင်ပိုင်းသွားပြီးတော့တကာကြီးဥစင်ရဲ့သားစီကဟိုရင်ကြီးရဲ့တော့သွားอยู่ကွာဒီတငယ်မောင်တာတရညကြရင်အဲ့ဒီအိမ်ကြီးရဲ့ဝင်ပြီးတော့ကြည့်ပြီးမလို့ကွာကြာလာတဲ့မဖေဟာဥပစင်ကဆရာတော်ကိုဝှေ့ဖြေပြီးထွက်သွားတယ်ခဏနေတော့အလူတရားပွဲစတယ်အလူလာတဲ့လူတွေဓမ္မယုံကြီးထဲမှာတရားနာကြတယ်အလူရှင်တွေကရေစက်ချတာရုအနုမောဒနာခေါ်ကြတယ်ဗျအလူပြီးတော့ပြောခေါက်ကျုပ်တို့အညာဒလေးကအတုတ်ချစ်စရာကောင်းတာဗျ။เจ้าဝန်ကြီးထဲမှာတော့တိမ့်ကြစီးကြပါဗျာ။ဘိုးတွေပကံနေစေးကြ။เจ้าကြီးဘော်ကိုစနစ်တကျပြန်တိမ့်ကြ။တယောက်နဲ့တယောက်လည်းစားကြနှောက်ကြနေပါဗျာ။ကျုပ်ကเจ้าဝန်ကြီးတွေကအုပ်ရှိပင်ကြီးအောင်မှာထိုင်ပြီးတော့နေ့တွေကတရေကိုထမင်းသွားကြွေးတဲ့ကိုငကောင်းဆိုတဲ့လူနဲ့စကားပြောနေကြတယ်ဗျ။ကျုပ်ကအကျိုးเจ้าတွေကိုငကောင်းကိုပြောပြတယ်။ညကြရင်ကျုပ်အင်ကြီးတွေဝင်ကြည့်မယ်အကြောင်းပေါ့ဗျာ။ကိုငကောင်းကလည်းဒီမှာခြောက်တဲ့လန့်တဲ့အကြောင်းတွေကျုပ်ကိုပြန်ပြောပြတယ်ဗျာ။စကားပြောရင်ကိုငကောင်းနဲ့ကျုပ်နဲ့ခင်မင်လာကြတာပေါ့ဗျာ။ तू ကကျုပ်ထက်အသက်ကြီးတယ်။ကျုပ်ကသူ့ကိုငကောင်းလို့ခေါ်ရတယ်။ तू ကတော့ကျုပ်ကိုရင်းနေနေပဲတာတီးလို့ခေါ်ရကြ။ညကြရင် तू ပါလိုက်ပြီးတော့အင်ကြီးတွေဝင်မယ်လို့ပြောတယ်။ဟာကိုငကောင်းဝင်ရဲလို့လားလို့ကျုပ်ကမေးလိုက်တယ်။ဒီတော့ကိုငကောင်းကပြောတယ်ဗျတတီငါတယောက်ထဲတာမသွားဝင်တာကွာမင်းလို့အဖော်ကောင်းလို့ကတော့တရေမပြောနဲ့တရေအဖရှိရတော့ငါမကြောက်ဘူးကွာကျုပ်ကကိုငကောင်းတော်တော်သဘောကျသွားတယ်ကိုငကောင်းကကျုပ်လိုလူမျိုးပဲဆိုတော့သိလိုက်ရတယ်ညနေရောက်တော့စီရောကုန်းဆရာတော်ကစီရောကုန်းကွန်းတော်ကိုင်းနေကိုကျုပ်နဲ့ကိုငကောင်းအလွန်ဟင်းနေနဲ့ကြာကြာနာနာထမင်းကျွေးခိုင်းနေဗျတိုက်ပွဲထွက်တော့မဲ့စစ်တရဲတွေကိုဂုံပြူတဲ့သဘောလားတော့မသိပါဘူးဗျာအပြူချောတွေကဆရာတော်အမိန်နဲ့ဆိုတော့ကျုံနဲ့ကိုငကောင်းကိုဂယူဆိုင်လိုက်ကြတာဗျာကိုငကောင်းကြီးကလည်းလူပြူကြီးဗျာသဘောတွေကြပြီးတော့ပြုံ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 နေပေါ့ဗျာဒီလိုနဲ့ကျုပ်တို့နှစ်ယောက်စားတော့ပြီးတော့ငကားစီးပေါ်လေးကလေးတယောက်တလေဖွာကြတာပေါ့အညာသားစီးစိန်ကဒါပဲထင်ပါရဲ့ဗျာည9နာရီလောက်ရောက်တော့စီရောကုန်းဆရာတော်စီမှာတော့တောင်းမင်းဆရာတော်တွေကိုကြောကြတယ်ပြီးတော့ကိုငကောင်းနဲ့ကျုံနဲ့ရွာထဲကိုထွက်ခဲ့တောတလိဆိုတော့ကိုးနိုင်လောက်ဆိုအိတ်တဲ့အင်ဟာအိတ်ကြပြီပေါ့ဗျာတရွာလုံးမှောင်နေပြီပေါ့ကိုငကောင်းမှာဓမီပါတယ်ကျုပ်ကတော့ကျောင်းထဲကမထွက်ခင်အခန်းတစ်ခန်းထဲဝင်ပြီးတော့စီးသွေးတဲ့ကြောက်ပြင်ကလေးနဲ့ငကွင်းစီးသွေးပြီးကွင်းခဲ့တာဘသူမှမသိလိုက်ဘူးဗျာရွာလမ်းမှာရှောင်ရင်းနဲ့ဟိုကြီးဒီကြီးလှုပ်တာဘာမှမတွေ့ဘူးဒီရွာမှာနာနာဘဝတကောင်တမိအောင်မရှိဘူးထင်တယ်အိမ်ဝိုင်းတွေထဲမှာစိုက်ထားကြတဲ့ဆောင်းတော်ကူပန်းရုံတွေကပွင့်နေတဲ့ပန်းနံတွေကရွာလမ်းတစ်လျှောက်တင်းပြန့်နေတော့ပါဗျာကိုငကောင်းကစကားတော့တိတ်မပြောဘူးဗျကြောက်နေတာတော့ဟုတ်မှမထင်ဘူးတခုခုတွေးနေရပဲဖြစ်မယ်ရှောင်းရင်းသွားရင်းနဲ့ကျုပ်တို့နှစ်ယောက်တရေချောက်တယ်ဆိုရင်အိမ်ကိုရောက်ပြီပြောဦးကောင်းလိုက်တဲ့အိမ်ကြီးဗျာဆောက်ထားတဲ့လက်ရကလည်းတတုတ်ကောင်းတာဗျ။တည်တက်နေရပဲ။အော်ဒီအိမ်ရှင်ကဒီအိမ်မှာကိုနေမတော်ရတာပါလား။ဒီအိမ်မှာခြောက်တဲ့တရေကိုကျုပ်တတုတ်စိတ်ဝင်စားသွားတယ်ဗျ။အိမ်ဝိုင်းကြီးကလည်းအကျေကြီးဗျ။ဝိုင်းနေရတစ်ပင်ကြီးတွေကတော့လူမနေရကြာတော့ပြုတ်ပြင်မှုမရှိတဲ့အခါဂိုင်းနေရရှည်ပြီးတော့ကိုယ့်ရောကာယတွေရောဖြစ်နေတာပေါ့ဗျ။ခြံစည်းဟုတ်ကတော့တုံးတလက်မတွေနဲ့ကာထားတာဗျ။တုတ်ထားတဲ့ရှင်နဲ့ဆိုတော့ဝါနေပြီ။နတ်ဆူနေရပဲဗျာ။ကိုငကောင်းခြံဝင်းတော့ဖွင့်ဗျာ။ကျုပ်ဆိုတဲ့ကောင်ကစိတ်ကလွတ်မြန်တာဗျာ။ဒီတရေကိုဝင်ပြီးတော့ကြည့်ချင်နေပြီ။ကိုငကောင်းကလည်းတော်တွဲကိုထုတ်ပြီးတော့တန်းဖွဲ့တော့တာပဲဗျ။ဟော။ခြံတကားပွင့်သွားပြီ။ခြံတကားဖွင့်ထားခဲ့ရမလား။ကိုငကောင်းကကျုပ်ကိုမေးရဗျာ။ဖွင့်ထားလိုက်ကိုငကောင်း။အင်းအောက်ထပ်ကိုအရင်ဝင်မယ်ဗျာကျုပ်စကားဆုံးတာနဲ့ကိုငကောင်းကအောက်ထပ်တကားကိုတော့ဖွင့်ဖို့တော့ရွေးနေတယ်ဓမီကျုပ်ကိုပေးထားပါလားကိုငကောင်းကဓမီရတစ်ဖက်တ
တော့တစ်ဖက်ပြစ်နေလို့ကျုပ်ကဓမီကိုယူလိုက်ရတယ်။ဒီတော့ကျုပ်ကမီးထိုးပြရတာပေါ့ဗျာ။ပွင့်ပြီ။အောက်ထပ်တကားပွင့်သွားပြီ။ကျုပ်တို့နှစ်ယောက်အင်းကြီးကိုဝင်လာပြီးဓမီနဲ့လိုက်ပြီးတော့ထိုးကြည့်တယ်။အင်းရှိရစပြီးတော့အိမ်နောက်ဘက်ထိလိုက်ကြည့်တယ်။အခန်းကြီးအောင်ဖွင့်ပြီးတော့လိုက်ကြည့်တယ်။ဘာမှမတွေ့။ကျုပ်ကကိုငကောင်းကိုကြည့်ပြီးတော့ခေါင်းခါပြလိုက်တယ်။အဲ့ဒီတော့မှပဲအပေါ်အတန်ကြီးထွက်လာတော့ပြီ။ဟာဟာအောင်မလီကိုငကောင်းလက်ပြီးတော့အော်ရာပြူကျုပ်ကတော့ဒါရီယူနေပြီဆိုတော့ဗစက်ကဘာတမ်းမှထွက်မလာဘူးဒါပေမဲ့တကူလုံးတော့စက်သိန်းတွေထထွားတာပြူဖြိုင်းကနေဖြိုင်းကနေနေရပဲကျုပ်ကကိုငကောင်းကိုခေါင်းညှိပြလိုက်တယ်ဇပွဲတွေပြူတွေလဲပြုတ်ကုန်တဲ့အတန်ပဲဗျပြီးတော့မှန်ချက်တွေကိုရိုက်ခွဲလိုက်တဲ့အတန်မျိုးတတ်ဒီငါပြောတာအဲ့ဒီအတန်နေဒီကွာငါစိတ်ထင်တော့ပုံနကတိုက်တယ်ဆိုတာမျိုးလို့ထင်တာကွာဘလို့လဲမင်းအပေါ်တက်ကြည့်ပါလားဟာတက်ကြည့်ရမှာပေါ့ကိုငကောင်းရဲ့အတန်လေးကိုခဏနားထောင်နေရပါဇပွဲကုန်နေလဲကျသွားတဲ့အတန်မျိုးပဲဗျအေးဟုတ်တယ်ကွာအပေါ်မှာလဲကျစရာဘာမှမရှိဘူးလူမှတယောက်တောင်မနေရကွာလူတော်တစ်ခါမှမနေရသေးဘူးတိမ်လုံးမှာဘာပစ္စည်းမှရှိတာမဟုတ်ဘူးတတရားကဲကိုငကောင်းအပေါ်ထဲထပ်ပြီးတော့ကြည့်အောင်ဗျကျုပ်တို့အောက်ထပ်ကနေထွက်ပြီးတော့တော့ပြန်ပိတ်တယ်။လေကအပြင်ပါဗျ။အပြင်ကနေတက်ရတာ။ကျုပ်ကဓမီထိုးပြီးတော့အပေါ်တက်ခဲ့တယ်။လေကဆုံးတော့ကျွန်းသားတစ်ခေါက်ပိတ်ထားတယ်။ကြေးတော့ကလောက်ကြီးတစ်လုံးနဲ့ခတ်ထားတယ်။ကိုငကောင်းကတော့ဖွင့်တယ်။ကျုပ်တို့တော့ဖွင့်နေတော့မှပဲ။အတန်ကြီးထပ်ပြီးတော့မြည်လာပြန်အောင်ပြု။ဟောတကားကြီးပွင့်သွားပြီ။အိုးကောင်းလိုက်တဲ့အိမ်ကြီးကျန်းနေများပြောင်းလဲနေရပဲဗျ။ရှာရူးတွေမှာကောင်းလိုက်တာဗျ။ကျုပ်ကအိမ်ကြီးကိုဝင်လာရင်လည်းဓမီနဲ့ရှောက်ထိုးတယ်။ဟိုက်တွေ့ပြီဗျို့တွေ့ပြီ။ရှေ့ကိုဆက်ရှောက်ရမလို့လုံနေတဲ့ကိုငကောင်းကျုပ်ကလှမ်းဆွဲထားလိုက်တယ်။ကိုငကောင်းကလည်းကျုပ်ရဲ့အရေခဲကိုကြည့်ပြီးတော့သဘောပေါက်သွားပုံဗျ။လေတန်းခတ်အုပ်လုပ်ပြီးတော့ကျုပ်ကိုမေးတယ်။တွေ့ပြီလားတာတီ။ကျုပ်ကပါးစပ်နဲ့မဖြေပဲခေါင်းညှိပြလိုက်တယ်။နဲတဲ့ကောင်ကြီးမဟုတ်ဘူး။တကူလုံးမှာမဲနဲ့နေတဲ့အမွှေးကြီးဖုံးနေရဗျ။အရက်က9ဘီ10ဘီလောက်တော့တေချာပေါက်ရှိတယ်။ခေါင်းကလည်းတော်တော်ကြီးရဗျ။မျက်လုံးပြူးပြူး။ပါးစပ်ကြီးပြည့်ပြည့်နဲ့။ဟာ။ခေါင်းမှာသပင်ကိုရောင်တစောင်းထုံးတာပါလား။ဘလို့တည်ရပါလဲ။ဟင်နှစ်ထင်မှလည်းအပေါက်ကြီးနေပါလားကျုပ်တို့ကိုစိုက်ကြည့်နေရဗျထူးခြားနေတာတခြားမဟုတ်ဘူးအင်ကြီးရဲ့ဥယျာဉ်တိုင်ကျွန်းလုံးကြီးကိုဖတ်ထားတာဗျတချမ်းမှကိုမလုပ်ကျုပ်တို့ကိုလည်းကြည့်အောင်ပဲကြည့်နေတာကိုကိုဖတ်ရတာကြီးနဲ့ကြည့်နေရဗျဟောဟောကျွန်တော်ကြီးတစ်ပတ်မြှောက်လိုက်ပြီဘာလို့မလုပ်ပါလဲဟာကျမ်းမြေကိုဖန်းလုံးနဲ့ပေါက်လိုက်တာဗျကိုငကောင်းကတော့ဒါရီကိုမမြင်အောင်လေကျုပ်ကမျက်ကွင်းစီကွင်းထားလို့မြင်နေရတာအတန်တွေထွက်လာတော့မှကိုငကောင်းကကြားရတာလေဟဲ့ခွေးမသားဟာလန့်လိုက်တာကွာဩဒီလိုကိုလို့ကျုပ်ကပြောလိုက်တော့ကိုငကောင်းကကျုပ်ကိုလှည့်ကြည့်ပြီးတော့မေးတယ်ဘာမြင်လို့လုံတာလဲသူ့ရဲ့ခြေထောက်ကြီးနဲ့ကျမ်းမြေကိုစောင့်နေလိုက်တာဗျအဲ့ဒီအတန်တွေထွက်လာတာပဲဟောဟောနင်းတော့မယ်နင်းတော့မယ်နေမီ哦ဒီလို तू စောင့်နေနိုင်အတန်နေမြင်နေရပဲဗျတော်တော်ကြီးလားကွာတာဒီဆရာတော်ចောင်းတောင်ဘက်ကထမ်းမယ်သိရမို့လားအေးသိရလीအဲ့ဒီပင်လောင်မြင်နေဗျထူးဆန်းနေတာဒီဒီရကကျွန်းနိုင်ကြီးကိုဖတ်ပြီးတော့မတ်တကြီးရက်နေရဗျလက်ကိုတစ်ချက်မှမလွတ်ဘူးပြီးတော့အဝတ်စားလည်းမရှိဘူးတကူလုံးအမွှေးကြီးဖုံးနေနတ်မောင်နေရပဲဗျဒါပေမဲ့ကိုငကောင်းရင်ခေါင်းမှာတော့ခမားတို့ကြုတ်တို့လိုသပင်နဲ့ဗျရောင်တစောင်းနဲ့ပြုအကြနာကိုထုံးထားတာဒါပေမဲ့ခေါင်းမှာတော့အပေါက်ကြီးနဲ့ဗျဟေး
ဟုတ်လားဟောဟောကျွန်တော်ကြီးမြောက်တက်လာပဲမြို့နင်းတော့မယ်နင်းတော့မယ်နင်းပြီအော်မလီကွာနောက်စူးသွားတာပဲတတရားအေးဗျာဒီဒီအေးကြီးခြေတော်တစ်ချက်စောင့်လိုက်တိုင်းဒီလိုအတန်မျိုးတွေမြင်နေတာအံ့ဩပါလေကိုမကောင်းရအေးလေကွာအခုဘာလုပ်နေရောဒီအတိုင်းပဲဗျအဲ့ဒီကျွန်းတိုင်ကိုဖတ်ထားတယ်ကျုပ်တို့တော့ကြည့်နေရပဲမြို့ကိုမကောင်းဓာကြီးရွာထဲဝင်လာပြီးတော့မှွင်တော့ခမည်းတော်ရွာမလွယ်ဘူးမြို့အေးကွာတတရားငါလည်းမမြင်ရပါနဲ့မင်းပြောတာနဲ့တည်းစက်သိန်းတွေထနေတာကွာဒါပေမဲ့ရွာထဲတော့လာမယ်မထင်ဘူးဗျကျွန်းတိုင်ကြီးကိုပဲဖတ်ပြီးတော့မတက်ကြီးရက်နေတာဒါအကြောင်းရှိလိမ့်မယ်ထင်တယ်ကဲသူဘာလုပ်ကြောင်လဲတတိဟာဘာလုပ်လို့ရမှာတော့ဗျပြန်ကြအောင်မရှိရပါဘူးဗျကဲဒါဆိုလဲသွားကြစို့ကွာကဲကိုငကောင်းရှက်စင်ကျုပ်ကနောက်ကလိုက်မယ်ကိုငကောင်းကရှေ့ကနေလေကားနေဆင်းတယ်ကျုပ်ကနောက်ကလိုက်ရင်းနဲ့တရေကြီးကိုဓမီနဲ့တစ်ချက်ထိုးကြည့်တယ်ဟာခြေတော်ကြီးမြောက်ပြန်ပြီဗျို့အင်းတိန်လုံးစူညံသွားတာပါဗျာကိုငကောင်းကအိမ်မော်ထက်တကားကိုပြန်ပိတ်တယ်တော့ကလောက်ခတ်ပြီးတော့ကျုပ်တို့နှစ်ယောက်လုံးဆင်းလာခဲ့တယ်ခုနဝုန်းနိုင်ကျင်းနေတဲ့အတန်ကြီးကိုနောက်တစ်ချက်ထပ်ပြီးတော့ကြားလိုက်ရတယ်လမ်းမှာကိုငကောင်းကဓမီနဲ့နောက်ကိုမကြမကြထိုးကြည့်တယ်ဗျကြည့်ရတာတော့သူ့နောက်ကိုတိတ်မလုံးထင်တယ်ဒါတော့ကိုငကောင်းကကျုပ်လူတရေကြီးကိုမြင်ရတာမဟုတ်ဘူးနော်မြင်တာမြင်ရရင်မလွယ်ဘူးဒါနဲ့ကျုပ်တို့စီတော်ကုန်းကျောင်းကိုပြန်ရောက်တော့ည7နာရီတောင်ထိုးပြီဗျကျုပ်ကမျက်ကွင်းဆေးကိုဖြတ်ဆီးလိမ့်ပြီးတော့ဖြတ်လိုက်တယ်ဆရာတော်တွေကအခုထိမကျိန်းနေဘူးဗျကျုပ်တို့ထိုင်ပြီးတော့စောင့်နေကြတယ်ကျုပ်တို့နှစ်ယောက်ဆရာတော်တွေကိုဝှက်ဖြစ်ပြီးတော့မေးရောဗျဘယ်နဲ့လုံးဝမောင်းတာတရေဘာမြင်ခဲ့တော့စီတော်ကုန်းဆရာတော်ကမေးရဗျကျန်တဲ့ကိုတော်ကြီးတွေကလည်းကျုပ်စကားကိုစောင့်နေကြတာပေါ့ဗျာတင်မဖေတေးအေးတကောင်တွေ့ခဲ့တယ်ဗျာဟေးတေးအေးဟုတ်လားစီရကုန်းဆရာတော်ကကိုကိုကွာဆရာတော်နာကိုတိုးကပ်လိုက်တယ်ဗျာဟာကိုရုံးနေဟိုကပြောတော့မပြောရသေးဘူးကြောက်တာအရင်ပဲဂျန်နဲ့ကိုရော်ကြီးကလည်းရီကြတာပေါ့ဗျာဒီကိုရော်ကြီးတွေကငငယ်ကလေးကမန္တလေးတို့ပခုတ်ကူတို့မှာစာတူတူလိုက်ခဲ့ကြတဲ့ငယ်ငယ်ချင်းတွေကိုဗျတပားနဲ့တပားတွေ့ရင်အမြဲတမ်းစားကြနောက်ကြနေကြတာတက်တော်တွေကသာ60ကျော်80ကျော်နေပြီမဲ့ခင်ခင်မင်မင်ရှိကြတာဗျပြောပါဦးတာတည်းကျုပ်စီကတော့ဥက္ကုဏမေးလိုက်တာဗျကျုပ်ကမြင်ခဲ့တာတွေကိုရှောက်ရတာပေါ့ဗျမှန်ပါဗျတေးကြီးကယောက်ျားကြီးဖေအရကြီးကတော့ဆယ်ပြီလောက်ရှိတယ်ကိုလုံးကလည်းအကြီးပဲဗျအဝိစားတွေဘာမှမရှိဘူးတကူလုံးမင်းနဲ့နေတဲ့အမွှေးမြင်တွေဖုံးနေတယ်ခေါင်းမှာတော့လူတွေလူစပင်နဲ့ဗျာရောင်တစောင်းကြက်ကြက်နန်းနာကြစ်ကြစ်ပေါင်းထုံးထားတာအဲ့ဒီခေါင်းမှာအပေါက်ကြီးတစ်ပုဒ်လည်းပေါက်နေရဗျာဟေးကြောက်စရာအကောင်းကြီးပါလားတတရမင်းဓာကြီးကိုမြင်နေရတာတော့မကြောက်ဘူးလားဩတပည့်တော်ကဓာမျိုးတွေကိုမကြမြင်နေကြမို့တိတ်တော့မကြောက်တော့ပါဘူးဗျာကျုပ်ကပြန်ပြီးရှောက်လိုက်တော့တီးမင်ကုန်ဆရာတော်ကပြောတယ်ဗျ။တန်းနဲ့မောင်တာတည်းရဲ့ဒီတည်းကြီးကအဲ့ဒီအိမ်ကြီးထဲမှာဘာလုပ်နေတာလဲ။မင်းတို့ဝင်လာတော့ရံမမူးလား။တဲမဖေ။ဥယျာဉ်တိုင်ကျွန်းလုံးကြီးကိုမတက်ရက်ပြီးတော့ဖတ်ထားတယ်ဗျ။ဟေး?ဟုတ်လား။တိုင်လုံးကြီးကိုဖတ်ထားတယ်ဟုတ်လား။တဲမဖေ။မင်းနဲ့ငကောင်းအောင်မြင်တော့အဲ့လိုဖတ်ထားရတာနေထပြုတ်ပြီးတော့မလိုက်ဘူးလားကွာ။မလိုက်ဘူးဖေ။တပည့်တော်ထင်တာတော့အဲ့ဒီတိုင်ကိုဖတ်ထားတဲ့လက်တွေကဖြုတ်လို့မရဘူးထင်တယ်ဗျာ။ဟေးဟုတ်လားဒါဘာသဘောတုံးကွယ်စီရုံကုန်းဆရာတော်ကပြောရင်းနဲ့စဉ်းစားနေရဗျာ။တန်းနဲ့နေပါဦးမောင်တာတည်းပစ္စည်းတွေလဲပြုတ်ကြတဲ့အတိုင်ကြီးကြားကြနေရတာကဘာဖြစ်တာတော့။မှန်ပါဗျာ။အင်းကြီးထဲမှာဘာပစ္စည်းမှမရှိတာပါဗျာ။အဲ့ဒီတရေကြီးကခြေထောက်ကြီးကိုမြှောက်ပြီးတော့ကျမ်းမြေကိုစောင့်နေလိုက်တိုင်းအဲ့ဒီအတိုင်ကြီးမြည်တော့တာပဲဗျာ။ဝုန်းနိုင်ကျဲနေတဲ့အတန်တွေအဲ့လိုမြည်သွားတာဗျာဒါပေမဲ့ဘာပစ္စည်းမှလဲရကွဲတာမရှိပဲဘူးမြည်သွားတာဗျာတပည့်တော်ဆိုတော့လေတတရကြူပြောထားတာတော့မှအဲ့ဒီအတန်မြည်သွားတိုင်းတုံ့ဝန်သွားတာဗျာကုန်ကောင်းဝင်ပြောတယ်ဗျာဆရာတော်တွေကညင်ပြီးတော့တွေးနေကြတယ်ခဏကြာမှစီတော်ကုန်းဆရာတော်ဖျားကြီးအေးဒ
ကျန်းငယ်စာပေတွေအရဆိုရင်တော့ဒီတရေကြီးကအကုသူတော်တော်များခင်လို့ဒီဘက်ကိုရောက်လာရတဲ့ပုံပဲကွာတကူလုံးမှလည်းမဲနှက်နေတဲ့အမွှေးကြီးဖုံးနေတာဆိုတော့တော်တော်မကောင်းတဲ့ပုံပဲပြီးတော့တန်ကြီးကိုဖတ်ပြီးတော့နေရတာဆိုတော့ကျင်းစာတစ်ခုခုကြောင့်များလားဒါမှမဟုတ်ဒီဝိချင်းကြီးကိုခံစားနေရတာဘလောက်တောင်ကြာခဲ့ပြီလဲမသိဘူးဩအကုသူများတယ်လဲကြောက်ဖို့ကောင်းတာပါလားဗျာဆရာတော်ကြီးရဲ့တန်ဝေကအတွေ့ကိုကျန်တဲ့ဆရာတော်တွေကငြိမ်ပြီးတော့နားထောင်နေကြတယ်ခဏကြာတော့မှကိုကူခွာရွာဆရာတော်ကပြောတယ်ဗျကျုပ်ဖြင့်ဒီတရေကြီးကိုသူခံနေရတဲ့ဝေကျွေးရနေလွတ်မြောက်စေချင်လိုက်တာကိုတော်တို့ရာဟုတ်ပါဗျာကျုပ်တို့လည်းတွေးပြီးတော့စိတ်မကောင်းဖြစ်နေရပါကိုတော်ဒါတို့ဘယ်နဲ့လုပ်ရပါမလဲလို့စဉ်းစားနေတာဗျဆရာတော်တွေဟာဒီတတဝါကြီးအတွက်တတော်ကိုစိတ်မကောင်းဖြစ်သွားကြတဲ့ပုံပဲဗျာအရှင်ဖျားတို့ဒီတရေကြီးကိုလွတ်မြောက်စေချင်တယ်ဆိုရင်တပည့်တော်ကြံစီကြည့်ကြပါလေဖျားအဲ့ဒီလိုကျုပ်ကဆရာတော်တွေကိုရှောက်တင်လိုက်တယ်ဟေးမောင်တာဒီကြံစမ်းမအောင်ကွာမင်းဆရာတော်ကမင်းအကြောင်းတွေတော်တော်များများပြောနေတာကွယ်မင်းမှာအတွေ့အကြုံတော်တော်ဆုံးနေစုကြံစီစမ်းမအောင်ကွာတမဖျားဒါဆိုရင်မနက်ဖြန်တပည့်တော်စီစဉ်လိုက်ပါမယ်ဖျားကျုပ်ကပြောပြီးတော့ကျုပ်ဆရာတော်ကိုတစ်ချက်လှမ်းကြည့်လိုက်တယ်အလူကပြီးပြီဆိုတော့ဆရာတော်များပြန်ကြွချင်ပြီလားလို့ပါဗျာကဲဒီကိစ္စပြီးမှပဲဖုန်းကြီးကိုပြန်ကြတာပေါ့တတရားမင်းကိစ္စမင်းပြီးအောင်သာလုပ်ပါကွာအဲ့လိုဆရာတော်ကကြုတ်ကိုမိတ်နေဗျာကျန်တဲ့ကိုတော်တွေကလည်းပြန်မကြွဘူးလေဗျာဒီကိစ္စပြီးမှပဲပြန်ပါတယ်ဒါဆိုရင်တော့တခုတော့လုပ်စီချင်တယ်ဖေဟာအေးပြောမောင်တတရားအေးပြောမှသာပြောစမ်းမှာမောင်တတရားဘာလို့လဲဘာလို့ပြရမလဲတာပြောကျုပ်အင်ရှင်တွေကိုအခုချက်ချင်းခေါ်ခိုင်းမယ်လူရာအားလုံးလုပ်ပေးမယ်အဲသူတို့ကလည်းအင်ကြီးပြီးကြတဲ့ကအင်းထဲတော်ဝင်ရဲကြလို့စိတ်ညစ်သွားကြတာဒီလိုလုပ်ပေးမဲ့သူရှိလို့ကတော့ကွာမင်းကိုငွေတွေတောင်ပုံပေးလိုက်အောင်မယ်မှန်ပါဖျားတပည့်တော်အင်ရှင်တွေနဲ့တွေ့ပြီးတော့ဒီအကြောင်းပြောချင်တယ်ဖျားပြီးတော့သူတို့အင်းထဲဝင်ပြီးလောဟာကန်ရမယ်ကိစ္စတွေကိုသူတို့ခွင့်ပြုစေချင်တယ်ဖျားဩအေးဟုတ်တာပေါ့ကွယ်စီဆိုတာရှိတာပေါ့ဟုတ်ပြီဟုတ်ပြီဒါဆိုရင်မနေ့စောစောဘုံသူတို့ခေါ်ခိုင်းလိုက်မယ်နော်အဲ့ဒီညကွန်ကောင်းကလည်းကြောက်မှာပဲကျုံနေတူတူအိတ်တယ်ဗျအဲမနေ့ကျတော့ကျုပ်တို့နှစ်ယောက်စလုံးမနှိုးကြပဲအိတ်ပြုံနေလိုက်ကြတာစီတော်ကုန်းကျောင်းကဘုံကြီးကျောင်းသားလေးလာနှိုးမှာပဲနှိုးတာပြုကျုပ်တို့လည်းအိတ်ရထပြီးတော့မျက်နှာတက်ပြုတ်ပြီးလို့ဆီယာရိုရီစီကိုလာခဲ့ကြတယ်ဆီယာရိုရှေ့မှာလူ၄-၅ယောက်ကြောက်နေကြတယ်ဗျကျုပ်ကဝမ်းကြည့်နေကြတယ်အဲ့ဒါတာတီပဲဗျလူကောင်လေးကတေးတေးလေးဆိုပြီးတော့အထင်းတော့မသိနေတော့တတိရှိလိုက်တာမှာဗျပြောမနေပါနဲ့လို့ဝိုင်းပြီးပြောနေကြတယ်ဗျသူတို့လာတာယောက်ျား၃ယောက်မိန်းမ၂ယောက်ဗျကျုပ်ကအားလုံးပြုံးပြီးတော့နှုတ်ဆက်နေကြတယ်ကျုပ်အကြောင်းတော့ဆရာတော်ပြောပြလို့သူတို့အားလုံးသိနေရပုံပါပဲကဲမောင်တာလေးပြောစရာရှိတာပြောပြီးတော့ကွာဒါတော့ကွယ်လွန်သွားတဲ့ဒကာကြီးဥစင်ရဲ့သားသမီးတွေပဲကွယ်မောင်တာဒီလူရာပြောပြီတော့ကွာကျုပ်လေမင်းညာကျုပ်မြင်ခဲ့တဲ့အနေအထားတွေပြီးတော့ဒီညာကျုပ်ဒီကိစ္စကိုရှင်းပြမယ့်အကြောင်းနဲ့ကျုပ်ကိုအမဲသားနှစ်ပိတ်သာလောက်ဟင်းချက်ပေးဖို့ထမင်းလဲလေးလုံးချက်လောက်တအုပ်ချက်ပြီးတော့ညနေနေမွင်ခင်ဒီကိုလာပို့ဖို့ပြောလိုက်တယ်ပြီးတော့နှဲဝင်တဲ့တယောက်ပေါ့ဗျာသူတို့မောင်နှမတွေကလည်းကျုပ်ကိုဝမ်းသာအားရနဲ့အားကိုးကြပါတယ်အခုချက်ချင်းအိမ်ပြန်ပြီးတော့လူလာတွေကိုအချိန်မီရအောင်လုပ်ပေးပါမယ်လို့ပြောနေဗျ။ဆရာတော်တွေကလည်းတတော့ကိုစိတ်ဝင်စားနေကြတာဗျ။စီတော်ကုန်းဆရာတော်ကလည်းပြောနေဗျ။ကျုပ်ဗျာညကျရင်မောင်တာတင်းနဲ့လိုက်သွားပြီးတော့ကြည့်ကျင်လိုက်တာဗျ။ဟာလိုက်သွားဖို့ကိုတော်ရဘ ഹു တုတ္တလည်းရတာပေါ့လို့တီးပင်ကုန်းဆရာတော်ကြီးကပြန်ပြောနေဗျ။မလိုက်ရဲလို့ပေါ့ကိုတော်ရဲ့ဒီလိုလုပ်ဗျာကိုကိုကမင်းမောင်တာတင်းနဲ့လိုက်သွားမင်းကပရိတ်တော်အားကြီးဆွမ်းတယ်လို့ကြောက်ကြဘူးတယ်ဒီတော့ကုတ်ကူကဆရာတော်ကပြုံးပြီးတော့ပြန်ပြောတယ်ဗျကိုတော်တော်မှမောင်တာလေးနဲ့လိုက်သွားဖို့စိတ်ကူးရဲ့တည်းကတပည့်တော်ကအဲ့ဒီလူကိုစိတ်မကူးရဲ့လို့ငြိမ့်နေတာဗျာဆရာတော်ကြီးဝိုင်းကြတယ်ဗျကျုပ်တို့လည်းရည်မိတာပေါ့ဗျအဲ့ဒီနေ့ကကျုပ်တနေ့လုံးပြီးစိတ်တယ်အဲ့ဒီတရေကိုရည်စူးပြီးတော့မြင့်တာပို့တယ်မဖဲဝါကိုလည်းမြစ်တာပို့တယ်ညနေ၄နာရီလောက်ကျတော့အင်ရှင်မောင်နှမတွေက
ကျုံမှားထားတဲ့အတိုင်းမဲသားဟင်းဦးနဲ့ထမင်းဦးကိုလင်းနဲ့တင်ပြီးတော့လာပို့ကြတယ်ဗျ။ကျုံနဲ့ကိုငကောင်းကကျောင်းဝန်းထဲကငပြောပင်မှာငပြောပက်ကြီးကြီးတွေသုံးလေးရက်ခုတ်ပြီးတော့ကြာကြာနာနာရေးစီးပြီးတော့အချောက်ခံထားလိုက်တယ်။ညနေဆောင်တော့ဆရာတော်တွေကကျုံနဲ့ကိုငကောင်းကိုခေါ်ပြီးတော့ညနေစာကျွေးရယ်။ရွာရီကပို့တဲ့ပင်းဟင်းတွေကောင်းလိုက်တာဗျာ။ကျုပ်တို့နှစ်ယောက်လည်းထမင်းတဝကြိတ်ပြီးတော့ဘုံကြီးကျောင်းပေါ်တက်တဲ့အုတ်လီကမှအကြနာထိုင်ပြီးနဂါးစီပေါ်လေးတယောက်တလေးတောက်ပြီးတော့ဇေယုံနေကြတာပေါ့ဗျာ။ကုငကောင်းဆိုတဲ့လူကလွတ်ပြီးတော့ခင်တတ်တာဗျာ။ကျုပ်ကခုမှတိပေမဲ့ငယ်ဟောင်းတယောက်လိုခင်တာ။ဒါနဲ့မောင်ရင်တန်းတာနဲ့ပဲကျောင်းဝိုင်းထဲကိုလှည့်တစည်းဝင်လာတယ်။ဥစင်ရဲ့သားတွေဗျာ။သူတို့နဲ့အတူတူမိန်းမတယောက်ပါလာတယ်။ကျုံမှထားတဲ့နတ်ဝင်တွေကိုခေါ်လာတာနေမယ်။ကျုပ်တို့ကျောင်းအုပ်ထမှာပဲစကားပြောကြတယ်။နတ်ဝင်တွေကိုဟိုဘက်ရွာကတွားခေါ်ရတာတဲ့။စီရောကုန်းနဲ့ဆိုရင်9မိုင်လောက်ဝေးတဲ့ဖန်ခါပင်ရွာတဲ့နာမည်ကတော့ဒေါ်တုတ်တဲ့ဒေါ်တုတ်ကနောက်ရွာကိုသွားပြီးတော့နတ်တင်ပေးနေလို့စောင့်နေရတာဆိုပဲဒေါ်တုတ်ထမင်းစားပြီးပြီလားဟာပြီးပြီပြီးပြီကျုပ်တို့အိမ်မှာကြွေးလာတယ်ဒါပေမဲ့ဒေါ်တုတ်ကဒီညအလုပ်လုပ်မှာဆိုတော့တိတ်မစားဘူးဗျအစာပြေးတော့ပဲစားတယ်ဩဟုတ်တာပေါ့ဗျဒေါ်တုတ်ကအတွေ့အကြုံများနေရဘူးအဲ့လိုကျုပ်ကပြောလိုက်တယ်ဥစဉ်သားတွေကတော့ကျောင်းမှာနေခဲ့ပြီးလဲကိုသူတို့အိမ်ပြန်မောင်းခိုင်းလိုက်တယ်။သူတို့အိမ်ကတရင်ငါကလဲမောင်းပြီးတော့ပြန်သွားတယ်။ညီကိုသုံးယောက်ကကျုပ်တို့နဲ့နေခဲ့တယ်။သူတို့တွေကအကိုအကြီးဆုံးကမှအသက်40လောက်ရှိသေးရပါ။ကျန်တဲ့နှစ်ယောက်ကတော့30ကျော်လောက်တွေပဲရှိမယ်။ဒါနဲ့ညာ9နာရီထိုးတော့ကိုငကောင်းကကျုပ်မှထားတဲ့အတိုင်းထမင်းတုပ်ကြီးကိုထုတ်ပြီးတော့တောင်းတလုံးနဲ့ထည့်လိုက်တယ်။ပြီးတော့ထမင်းတောင်းကိုထမ်းပြီးတော့ရှေ့ကဆက်ထွက်တယ်။ကိုငကောင်းရင်နောက်ကကျုပ်တို့လိုက်လာတယ်။ရွာရဲကလူတွေကအိမ်ဝိုင်းထဲထွက်ပြီးတော့ဓမီတဝင်းဝင်းထိုးပြီးတွားနေတဲ့ကျုပ်တို့လူစုကိုကြည့်နေကြတယ်ဗျ။ဒီညဟိုအိမ်ကြီးရဲ့တရေကိုထုတ်တော့မင်းဆိုတဲ့တင်းကတရွာလုံးသိနေကြတာ။ကိုငကောင်းကတော့ကျုပ်မှားထားတဲ့အတိုင်းသူ့ရွာသားတွေကိုညနေခင်းကစော်ဩခိုင်းတာတွေဗျ။ကျုပ်တို့တင်ញိုင်းကိုထွက်သွားတဲ့အချိန်ကစပြီးအိမ်တကားတွေဝိုင်းတကားတွေပိတ်ထားကြဖို့ရွာထဲမှာအသွားလာမလုပ်ကြဖို့ပေါ့ဗျာဒါကြောင့်လဲကျုပ်တို့သွားတော့ဝိုင်းပြီးတော့ကြီးကြတာပေါ့ဗျာစီရုံကုန်းတင်ញိုင်းရောက်တော့အုတ်ကူကြီးတစ်လုံးကိုရှာပြီးကိုငကောင်းကိုထမင်းထုတ်တင်ခိုင်းတယ်ထမင်းလေးလုံးချက်နဲ့အမဲသားနှစ်ပိတ်သားချက်ကဘေးနေမနေဗျာအားလုံးအစင်းနဲ့ဖြစ်တော့မှဒေါ်တုတ်ကိုဂူရှိရမြက်ခင်းကလေးပေါ်မှာကျုံကျုံလေးထားမိဖျားကိုအာရုံပြုတ်ခိုင်းရတော့ဗျ။ကျန်တဲ့လူတွေကိုတော့နောင်နာကိုစုပ်နေခိုင်းလိုက်တယ်။ည10နာရီလောက်တော့ရှိပြီဗျ။တင်းချိုင်းမှန်သမျှကိုအပိုင်စားရတဲ့တင်းချိုင်းရှင်မမဖဲပါဗျ။ကျုပ်တာတရအထက်ပုတ်ကိုကြီးတွေကိုဥထိတ်မှထားပြီးမဖဲဝါကိုစားဝဲတောက်ပွဲနဲ့ပင့်ဖိတ်ပါတယ်။ရောက်ရအရက်ကအမြန်ကြွလာခဲ့ပါ။တင်းချိုင်းရှင်မဖဲဝါဗျ။ကြွပါကြွပါဗျ။ကျုပ်တန်ကတင်းချိုင်းတစ်ခုလုံးကိုလွှမ်းသွားတယ်ဗျခဏကြာတဲ့အထိဘာမှမထူအေးကျုပ်နောက်တစ်ခါထပ်ပင်လိုက်ရတယ်ဟောဓမ္မဘဲဝါရဲ့ခွေးဦးတန်ကြီးဗျသူလာရင်အမြဲကြားနေကြပါဗျခွေးတန်ကြီးကတဖြည်းဖြည်းနီးလာတယ်ဟောရောက်ပြီမဘဲဝါရောက်ပြီဗျဒေါ်တုတ်ကိုဝင်ပူးနေပြီဒေါ်တုတ်တကူလုံးအသားတွေတစက်စက်တုံပြီးတော့လက်ကြီးတွေကွေးကောက်လာတယ်ဗျစပင်းကိုစွစောကလေးကဒေါ်တုတ်ကဖားရချထားတာဗျကျုပ်ကိုမျိုးလုံးကြီးတစ်ချက်လှမ်းကြည့်တယ်ဟောထလာပြီထလာပြီကွေးကွေးကောက်ကောက်ကြီးဗျဟာခုံတွက်သွားပြီဗျလွားကနေနေရပြီဗျဘူဘောခုံတွက်သွားတာဗျမဖဲဝါစောင်းချောက်ထိုင်ပြီးသမင်းတွေနဲ့အမဲသားတွေကိုစားတော့ရမယ်ဗျ။သမင်းတွေကပြိုက်ခနဲ့ပြိုက်ခနဲ့ကုန်းသွားတယ်ဗျ။ဒီတော့မှကျုပ်လည်းစပြောတယ်။မဖဲဝါဒီစီရိုကုန်းကျော်ဟာအသက်ဆောက်ထားတဲ့အိမ်ကြီးတစ်လုံးထဲမှာရောင်နှုံးနဲ့တရိပ်တကောင်ရှိနေတယ်။ကျိုးနိုင်ကြီးကိုဖတ်ပြီးတော့နေနေရတယ်။အိမ်ဆောက်ပြေးကလေးကတဝုံဝုံတတိုင်းတိုင်းဖြစ်နေလို့အင်ရှင်တွေဆိုတာတခါမှအဲ့ဒီအိမ်မှာမနေရကြဘူးခင်ဗျ။တရွာလုံးကလည်းအရမ်းကြောက်နေကြတယ်။အဲ့ဒါ
မဖဲဝါရှင်းပြီပါလို့မေတ္တာရတာပါကျုပ်ပြောနေတာကိုမဖဲဝါနားထောင်ရင်းနဲ့စဉ်းစားနေရဗျပြီးတော့ခေါင်းကြီးရမ်းပြတယ်ဗျာမဖဲဝါမရှင်းပြနိုင်ဘူးဟုတ်လားခေါင်းကြီးနေဗျပြီးတော့မှပြောတာဗျူဟေးဒီဘောပရင်ပါတော်မူပြီတပုံဓမြတွေထားတော့ဘူတောက်ထင်ရအစိုးဆုံးဓမြပူကြီးလူတွေအများကြီးတက်တယ်အင်္ဂလိပ်စစ်ပလေးတွေကသူ့ကိုမြေကြီးနားဘက်မှာမိသွားတော့အင်္ဂလိပ်စစ်ဘူကဘူတောက်ထင်ကိုကျိုးမင်ကြီးမှာဖတ်ခိုင်းပြီးတော့ခေါင်းကိုတနက်နဲ့ပြစ်တက်တယ်မတက်ခင်မှာစစ်ဘူကပြောတယ်မင်းဒီအတိုင်းသာကျိုးမင်မှာအမြဲဖတ်ထားနေပြီးတော့အဲ့ဒီစကားကမင်းမိတ်ဖြစ်သွားတယ်သူအဲ့ဒီတိုင်းပဲနေရတာအစာသိမ့်ဆောင်လာတဲ့အချိန်ကလေးပဲလက်ကဖြန့်လို့ရတယ်။အနီးနားအသေးရွက်တွေခုဆွစားပြီးရတဲ့တစ်ပင်မှာဖက်ရတာကြီးပြန်ဖြစ်နေတာလက်ကိုဖြုတ်လို့မရဘူး။ဟာဒါဆိုရင်ဘလို့လို့ဒီအင်းကြီးရဲ့ရောက်နေတာတော့အဲ့ဒီကျုံးမင်ကိုခုတ်ကြတယ်။ဘူတောက်ထင်ရဖက်ရတာကြီးပါသွားတယ်။ ERI မြစ်ထဲမှာကျုံးတစ်တုံးနေမျောတော့ဖောင်ပြက်ပြီးမျောကုန်တော့အဲ့ဒီကျုံးလုံးကြီးက ERI မြစ်ထဲကတောင်းမှသွားတင်နေတယ်အဲ့ဒါကိုတွေ့ရတဲ့သူတွေကနွားရီနဲ့ဆွဲယူပြီးအိမ်ဆောက်တဲ့လူကိုရောင်းနေဈေးပေါ်တော့ဒီလူကဝေးပြီးတော့ကျွန်းရင်ကြီးဆောက်တဲ့အထဲမှာအဲ့ဒီကျွန်းလုံးကြီးကိုအိမ်တိုင်လှုပ်လိုက်တယ်ဘူတောက်ထင်ကအဲ့ဒီတိုင်လုံးကြီးမှာဖက်ရတာကြီးပါနေတာကိုဘသူမှမသိဘူးငါလို့လို့မရဘူးမင်းမိန်နဲ့မှသူလွတ်မှာနင်တို့မင်းမိန်တောင်းသူလွတ်သွားမှငါလာခေါ်ပြီးတော့နေရာပြေးလိုက်မယ်ဟာထွက်သွားပြီဗျထမင်းဟင်းနေရလဲကုန်ပြီဆိုတော့မဖဲဝါထွက်သွားပါဗျာဒေါ်တို့ကကူပေါ်မှာခွေကြသွားတယ်ကျုံနဲ့ကုံကောင်းကဒေါ်တို့ကိုပြေးပြီးနှိုးရတာပါဗျာဒေါ်တို့ကချက်ချင်းတတိရလာပါတယ်ကျုပ်တို့လည်းရွာပြန်ရောက်လာပြီးတော့ထိုင်ဆောင်နေတဲ့ဆရာတော်တွေကိုအကြောင်းစုံရှောက်လိုက်တယ်နောက်တနေ့မှာတော့ဆရာတော်ကရွာလူကြီးကိုအကုန်ခေါ်ပြီးတော့သူ့ကိုယ်တိုင်မြို့ကိုလိုက်သွားတယ်မြို့မှာဆရာတော်တကားရီအများကြီးရှိတာဗျ။ဒါနဲ့မြို့မှာတညာအိပ်ပြီးတော့ဆရာတော်တို့ပြန်ရောက်လာတယ်။စစ်ကားတစ်စီးနဲ့ဗိုလ်မှူးကြီးတယောက်အခြားဆင်းနဲ့၃ယောက်စုစုပေါင်း၄ယောက်လိုက်လာတယ်။အဲ့ဒီညကကျုပ်လည်းမျက်ကွင်းစစ်ကွင်းပြီးတော့တင်းကျိုင်းထဲမှာမဖဲဝါကိုတွားပင့်တယ်။စားပွဲတောက်ပွဲတွေကိုဘုံညာလိုပဲထပ်ပြီးတော့လုပ်ပြီးရတာပေါ့ဗျာ။ဒီတခါတော့ဒေါ်တို့မခေါ်တော့ဘဲနဲ့မဖဲဝါကိုဒီတိုင်းပဲပင့်တာဗျာ။တင်းကျန်းရှင်မမဖဲပါဗျာစားပွဲတောက်ပွဲနဲ့တကွပင့်ဖိတ်ပါတယ်ရောက်ရအရက်ကကြွခဲ့ပါခင်ဗျာကျုပ်ကတင်းကျန်းရဲ့မှာပေါ်ပြီးတော့ပင့်နေဗျာကွန်ကောင်းတဲ့ဥစင်ရဲ့တာတယောက်လိုက်လာတယ်ကျန်းတဲ့နှစ်ယောက်ကတော့သူတို့အိမ်ကြီးမှာဘုံမူးကြီးနဲ့အတူစောင့်နေဟောလာပြီဗျဒီတခါတော့မြန်လာဗျာဟာဂူရီအပေါ်တောင်ကျော်လောက်ကနေဒီထဲမှာရွှေ့လာတာဗျာအရေးကြီးကတော့ဆယ်ပြီလောက်ရှိရပါဗျာသမင်ဖားရကြီးနဲ့ထမိန်အနဲ့အင်းဒီအနဲ့နဲ့ဗျကျုံနဲ့ကုံကောင်းပြင်ထားတဲ့ထမိန်ဟင်းတွေကိုစောင်းကြောင်ကြီးထိုင်ပြီးတော့အာရပါရစားတော့တာပဲဗျတင်းကျိုင်းရှင်မမဖဲဝါဗျဟိုတညကမဖဲဝါပြောလိုက်တဲ့အတိုင်းကျုပ်တို့အားလုံးစင်စင်ပြီးပါပြီအခုမင်းမိန်လည်းပါလာပါပြီအားလုံးအစင်သစ်ဖြစ်နေပါပြီဘာဆက်လုပ်ရမလဲဆိုတာညွှန်ကြပါတင်းကျိုင်းရှင်မကြီးခင်ဗျာမဖဲဝါကစားရင်တောင်းရင်ခေါင်းကြီးနှိမ့်ပြတယ်ဗျပြီးတော့ကျုပ်ကိုမျက်လုံးညကြီးတွေနဲ့စိုက်ကြည့်တယ်ပြီးတော့မှစီရုံကုန်းရွာဘက်ကိုလက်ညှိုးထိုးပြပြီးလွတ်လိုက်ငါတော့ခေါ်မယ်လွတ်လိုက်ဟုတ်ဟုတ်ကဲ့ပါမဖဲပါအခုချက်ချင်းလွတ်လိုက်ပါမယ်ပြောပြရတဲ့ကျုပ်တို့ရွာကိုတန်းပြီးတော့ပြန်ခင်းကြတာပေါ့ဗျာမဖဲပါကြီးကတော့စားရင်တောင်းရင်ကြံခဲ့တယ်ဗျမဖဲဝါရဲ့တရေခွေးဦးတန်ကြီးကကျုပ်တို့အနောက်မှာတဖြည်းဖြည်းဝေးပြီးတော့ကြံနေတာပါဗျာ။ရွာလေးကိုရောက်တော့ဥစင်ရဲ့အိမ်တစ်ကြီးကိုတန်းပြီးတော့သွားကြတယ်။လူတွေကတော့အိမ်ထဲကအိမ်ပြင်မထွက်ဖို့ပြောထားပြီးသားဗျ။လမ်းတွေပေါ်မှာရှင်းနေတယ်။အားလုံးစင်နေဖြစ်ပြီးတော့အိမ်ကြီးပေါ်ကိုတက်ပြီးတော့ဘုံမူကြီးတို့အမိတ်ပြန်ဖို့ပဲရှိပါတော့တယ်။ကျုပ်ကရွာလူကြီးကိုပြောလိုက်တော့အားလုံးခြံငါးကိုဖွင့်ပြီးတော့ဝင်ခဲ့ကြတယ်။ကျုပ်တို့ဝိုင်းနဲ့ဝင်လိုက်တာနဲ့အင်းကြီးပေါ်ကနေဘုံတိုင်းကျဲတော့တာပဲပြုကျုပ်တို့အားလုံး15လောက်ရှိတယ်
ဦးစင်ရဲ့သားအကြီးဆုံးကတောက်ဖွင့်ပြီးတော့အိမ်ကိုဝင်တယ်။ကျုပ်တို့အိမ်ကြီးအပေါ်တက်ကိုရောက်တော့ဦးစင်သားတွေကဖျောင်းနိုင်တွေကိုထုံလိုက်တယ်။ကဲတရင်မြင်နိုင်နေဆိုတဲ့တာတရားဘာဒီလုံးကဘုံမူးရမေးတယ်။ကျုပ်ကိုတည်နေကြရဖြစ်တဲ့ရွာလူကြီးကကျုပ်ကိုလက်ညှိုးထိုးပြတယ်။ကဲတတ်တယ်မင်းအခုမြင်ရလားမြင်တယ်ဘုံမူးကြီးတန်ကြီးကိုဖတ်ထားပြီးတော့ကျုပ်တို့လိုက်ကြည့်နေတယ်။သူတခုခုကိုစိုးဝင်နေတဲ့ပုံစံပဲဗျ။အေးအဲ့ဒါမင်းကသူ့ကိုတို့ဘာလာလုပ်တယ်ဆိုတာကိုပြောပြလိုက်ကွာဟုတ်ကဲ့ဘုံမူကြီးလို့ပြောပြီးတော့ကျုပ်ကရှေ့ကိုထွက်လိုက်တယ်တတေရှေ့သိမ့်မတိုးနဲ့လေကုငကောင်းကကျုပ်ကိုလှမ်းပြီးတော့တတိပေးတယ်ရန်နာဘုံနေပြီးတော့ပူတောက်ထိန်ကျုပ်ပြောတာကိုခင်ဗျားကြားရရဲ့လားဟာတေကြီးကသူ့နာမည်ခေါ်လိုက်လို့အရင်အံ့ဩသွားတဲ့ပုံဖြစ်သွားတယ်ဗျပြီးတော့ကောင်းကြီးပြတယ်ဒါဆိုရင်ဘူတောက်ထိန်နားထောင်ပါအင်္ဂလိပ်စစ်ဘုကခမ ्या ကိုကျုံးမင်ကြီးမှာဖတ်ခိုင်းပြီးတော့နှထင်ကိုတတ်နှက်နဲ့ပြစ်တတ်ခဲ့တယ်မတတ်ခင်မှာခမ ्या ကိုဒီကျုံးမင်မှာပဲဖတ်လျက်တီးပြီးတော့လို့ပြောခဲ့တယ်အဲ့ဒါမင်းမင်းကြောင့်ခမ ्या ကဒီဝိဒုက္ခကြီးကိုခံနေရတာတေကြီးကကောင်းကြီးပြတယ်ဟာမြည်ကြီးပါကြားလာပြီဗျကျုပ်တို့နိုင်ငံလွတ်လပ်ရေးရခဲ့တာကြားခဲ့ပြီ။ဓမြဘူကြီးဘူတောက်ထိန်အခုခမည်းဒီဒုက္ခကြီးခံနေရတာကိုလွတ်မြောက်အောင်မြမမင်းရဲ့မိမိနဲ့လွတ်ပြီးတော့မယ်။ခမည်းအကြောင်းတွေကိုမဖဲဝါပြောလို့သိကြရတာ။အခုလဲခမည်းလွတ်တာနဲ့တပြိုင်နက်မဖဲဝါခမည်းကိုခေါ်သွားလိုက်မယ်။ခမည်းနေဖို့နေရာပေးလိုက်မယ်။ရွာပင်ကတင်းကြိုက်မှာမဖဲဝါစောင့်နေတယ်။ခမည်းကိုခေါ်လိုက်မယ်။ခမည်းမဖဲဝါနောက်ကိုလိုက်သွားပါ။သူကြောင့်ခမ ्या လွတ်ရမှာပူတောက်ထိန်ကျုပ်ပြောတာတွေကိုနားထောင်ပြီးတော့တီရဲကြီးကရောင်တစောင်းထုံးထားတဲ့သူ့ကောင်းကိုညှင့်ပြတယ်ဗျကဲဒီကလမ်းပေါက်ဖောက်ထားကြပြီးတော့ဂျီလီကသူဆင်းသွားလိုက်မယ်အားလုံးနေရာနေမှာကတ်နေလိုက်ကြတယ်အမေပြန်မဲ့ပူမူကြီးကယူနီဖောင်းအပြည့်အစုံနဲ့ဗျကျုပ်ပြီးမှလာရက်တယ်ပြီးတော့အမေစာကိုထုတ်ပြီးအောင်မြင်ခန့်ညာတဲ့အတန်နဲ့ဖတ်တယ်ဗျအမိစာစာရွက်ကိုဘုံမူကြီးမြင်အောင်စစ်ဘူတယောက်ကတမီးနဲ့ထိုးပြတယ်။ကျုပ်ကတော့တရေကြီးဘူတောက်ထိန်ကိုကြည့်နေရတာပေါ့ဗျာ။ရန်နာဘုံနယ်သားဘူတောက်ထိန်တင်းကိုယခုအချိန်ကစပြီးလွတ်လွတ်လပ်လပ်နေပြီးတင်းသွားလူရကိုလွတ်လွတ်လပ်လပ်သွားနိုင်ဖို့ခွင့်ပြုလိုက်သည်။တင်းသွားလူရသွားစေ။အမိနော်ပုံဘုံမူကျုံမင်းတင်မြမတက်မတော်ဟာအံဟောစရာပဲဗျာအမိန်လဲဆုံးရောတိုင်ဖက်ထားတဲ့တရေကြီးရဲ့လက်နှစ်ဖက်ဟာချက်ချင်းကိုလွတ်ထွက်သွားရောပြုတရေကြီးလဲသူ့လက်တွေကိုငုံကြည့်ပြီးတော့အံဟောဝမ်းသာနေတဲ့ပုံပဲဗျာကျုပ်တို့ကလည်းလိုက်ကြည့်နေတယ်အမိန်ပြန်တဲ့ဘုံမူကြီးကိုလည်းစိုက်ကြည့်နေတယ်ကျုပ်ကလှီကားပေါက်ကိုလက်ညှိုးထိုးပြီးတော့ပြောလိုက်တယ်ဘူတော့ထိန်မဖဲဝါစီကိုသွားပါတရေကြီးကအဝေးကိုလှမ်းမြောက်ကြည့်လိုက်တယ်ပြီးတော့သူ့ကောင်းကြီးကိုညှိမ့်ပြတယ်မဖဲဝါကိုသူမြင်ပြီလို့ပြောတာပေါ့ဗျာကျုပ်တို့အားလုံးကိုတစ်ချက်ဝေးကြည့်ပြီးတော့လှီကားနေဆင်းသွားတယ်ဒုံဒုံဒုံဆိုတဲ့အတန်းကြီးကိုကြားလိုက်ရတယ်ကျုပ်တို့တည်းကြားရတာမဟုတ်ဘူးဗျာတေးကြီးလှီကားဆင်းသွားတဲ့ခြေတန်းကြီးကိုအားလုံးကြားလိုက်ရတာရွာလူကြီးတွေရောဘူမူကြီးရောခြေတန်းကြီးကိုနားထောင်ပြီးတော့အံဝန်းနေကြတာပေါ့ဗျာဟာဒါမဖဲဝါရဲ့ခွေးလူတန်းကြီးဗျာဝိုင်းမဝါအောင်ကြားရတာဧကနမဖဲဝါရွာထဲဝင်လာပြီးတော့တည်ရင်ကြီးကိုခေါ်တာဖြစ်မယ်ကျုပ်ချက်ချင်းအေးရှိဘက်ပြတင်းမောက်ကိုဖွင့်လိုက်တယ်ဟုတ်တာပေါ့ဗျာဝိုင်းဘဝမှာအရက်အရှိကြီးနဲ့မဖဲဝါကြီးကရက်နေတယ်လေကဆင်းသွားတဲ့တရေကြီးကမဖဲဝါကိုမြင်တော့ငြိမ်ပြီးတော့ရက်နေရဲ့ဗျမဖဲဝါရဲ့တရေခွေးကြီးကဥပြောင်းပြူဟောမဖဲဝါကြီးကခြာကနေလှည့်ပြီးတော့ထွက်သွားတယ်တရေကြီးကတော့အနောက်ခလန်းလန်းကနေလိုက်သွားတယ်ဗျပါသွားပြီပေါ့ဗျရွာရဲကခွေးကြီးဆိုတာဥပူဟောင်းမှုဝေးရော
အတန်ကလေးတစ်ချက်တော့မထွက်ရဘူးဗျတရွာလုံးတိတ်နေတော့တာပဲဗျမဖဲဝါရဲ့ခွေးတန်ကတဖြည်းဖြည်းရွာပြင်ရောက်သွားပြီဗျအခုမှပဲဦးစင်ရဲ့သားတွေလည်းဝမ်းသာကြတာပေါ့ဗျအမိန်တော်လာပြီးပြန်ပြီးတဲ့ဘုံမူကြီးတွေရောကျုပ်ကိုရောဂျေစုတင်စကားကိုထပ်တလဲလဲပြောတာပေါ့ဗျာနောက်တနေ့ကျတော့ဘုံမူကြီးတွေမြို့ကိုပြန်သွားကြတယ်ဦးစင်ရဲ့သားတွေတမီးတွေကလာပြီးတော့ကြောက်ကြတယ်ကျုပ်ကလည်းမေးပါတယ်တတ်ဒီမင်းငွေဘယ်လောက်ယူမလဲပြောဟာအကိုကြီးရတယ်ဗျာကျုပ်ဘာမှမလိုချင်ပါဘူးအဲလူချင်တော့ဆရာတော်တွေကိုသာလူကြပါဗျာလို့ကျုပ်ကပြောလိုက်တော့ဆရာတော်ကြီးတွေကိုငမကံမှာလူတန်းကြတယ်ဗျာဆရာတော်ကြီးတွေကလည်းဝိခံနေရတဲ့တရားကြီးလွတ်မြောက်သွားလို့ဝမ်းသာကြတာပေါ့ဗျာထဏောင်းဆရာတော်နဲ့ကျုပ်နေလဲနောက်တနေ့မှရွာကိုပြန်ခင်းကြတယ်ကိုငကောင်းကြီးကတော့ကျုပ်ကိုတော်တော်ဝူးရောက်တဲ့အထိလိုက်ပို့ချပါတယ်ပြီးတော့မှလမ်းမှာလက်ကလေးပြပြီးတော့ကျန်ခဲ့တယ်ဗျာတာတီး